ဒီနေ့ဗီဒီယိုမှာတော့ကျွန်တော်ဖတ်ထားဟီရိုလေးတွေကိုမှခမန်းပြရမှာဖြစ်ပါတယ်ဒါကတော့ဒီ Hero SK1 လေးပါအချောင်းလေးပေါ့နော်ဒါကတော့ Edimate လေးပါပြီးတော့ဒါကတော့ SK2 လေးပဲဖြစ်ပါတယ်ခင်ဗျစဉ်းစားချိန်10စက္ကန့်တိတိကိုခွင့်ပြုမှာဖြစ်ပါတယ်6 5 4 3 2 1ပြင်မာတော့ဂျူလီယန်ဖြစ်ပါတယ်ဒါကတော့နှစ်တိုက်ရေဝရကောင်ပါဒါကတော့ SK1 လေးပါဒါကတော့ SK2 လေးပဲဖြစ်ပါတယ်ဒါကတော့ Edimate လေးပါဒီမယ်လို့တော့ထင်ပါတယ်အစားပိုင်းမို့လို့နည်းနည်းလွယ်တာလေးကိုပဲယူပြီးတော့မိရပါတယ်10စက္ကန့်အချိန်ပေးပါမယ်စားပိုင်းမို့လို့လွယ်တာလေးကိုယူပြီးတော့မိရတာဖြစ်ပါတယ်နောက်ပိုင်းကျရင်တော့နည်းနည်းခက်တဲ့မိကိုလေးတွေလာပါမယ်အဖြစ်မှန်တော့အသက်မဲလေးဘရော်ဒီပဲဖြစ်ပါတယ်ဗျဒီတစ်ခါကတော့ကျွန်တော်အရင်တစ်ခါလောက်မလွယ်တဲ့မိကိုလေးတွေကိုပြင်ဆင်ထားပါတယ်ဒါကတော့ SK1 လေးပါ SK2 လေးပါဗျဒါကတော့ Edimate လေးပါအရင်ဒီဘက်တော့လွယ်မယ်လို့တော့မထင်ဘူးဗျကျွန်တော်ကတော့စဉ်းစားချိန်10စက္ကန့်ထပ်ပြီးပါမယ်ဒီမှန်တော့ cycle ပဲဖြစ်ပါတယ်ဒီမီးကတော့90ခိုင်လုံးလောသူတွေကတော့မှားမယ်လို့ထင်ပါတယ်ဗျကဲဒါဆိုကျွန်တော်တို့နောက်တစ်ကောင်ကိုစလိုက်ရအောင် SK1 SK2 Ultimate ကတော့ဒီတိုင်းပဲပေါ့နော်ဒါကတော့ထုံးစံတိုင်းပဲစဉ်းစားကြည့်စဉ်းစားကြမှာဗျာဒါနဲ့ Blue တို့ကျွန်တော်တောင်းလို့ရတာတခုရှိပါတယ်အဲ့ဒါပါလဲဆိုရင်တော့ကျွန်တော်ရဲ့ channel subscriber ကခုမှ100ကျော်ပဲရှိရဖြစ်လို့အရန်ကိုနေပါတယ်ဒါကြောင့်ကျွန်တော်ကို supporting လေးများပေးချင်တယ်ဆိုရင်ကျွန်တော် channel လေးကို MB ချင်းလေးပါ subscribe လေးရလောတာဖို့တောင်းလို့ချင်ပါတယ်ဗျအဖြစ်မှန်တော့ဂျပူးမျိုးနေဝင်လေးလာလီရပဲဖြစ်ပါတယ်ဗျာကျွန်တော်အနေနဲ့လည်းအကြောင်းတစ်ဖက်ကနေမအားတဲ့ဂျာတွေကနေဗီဒီယိုလေးတွေပုံမှန်တင်နိုင်အောင်ကြိုးစားနေတာဖြစ်လို့ကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ထားပေးပါဗျကျွန်တော်အနေနဲ့လည်း subscriber 1K ပြရတဲ့ giveaway လေးတွေအများကြီးကိုပေးဖို့ရှိတာဖြစ်လို့ subscribe လေးလုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ဗျဒါကတော့ထုံးစံတိုင်းပဲစဉ်းစားချိန်စစ်စက်ကမဖြစ်ပါနဲ့ဗျာဘယ်လိုတော့ဒီမီကိုမှဖြည့်နိုင်တယ်ဆိုရင်တော့ဘယ်လိုက wireless ချက်မှာလုံးဝဆရာကြီးလို့ပြောလို့ရတယ်ဗျာ Hero Go လို့ပြောလို့ရတယ်ပေါ့တိလားအဖြစ်မှန်တော့ကာချာပဲဖြစ်ပါတယ်ခင်ဗျဂျီရိုကတော့နည်းနည်းထူးဆန်းသွားပြီပေါ့နော်သူဒီမှာတော့ ski က၄ဘတ်ပါပါတယ် ski 1လေးပါ ski 2လေးပါဒါတော့ ski 3လေးပဲဖြစ်ပါတယ်ခင်ဗျဒါတော့ Edimate လေးပါနည်းတော့လွယ်မယ်လို့ထင်ပါတယ်ခင်ဗျအချိန်10စက္ကန့်ပေးပါမယ်အဖြစ်မှန်တော့လူနုပဲဖြစ်ပါတယ်ခင်ဗျ SK1 လေးပဲဖြစ်ပါတယ်ဒါတော့ SK လေးပါဒါတော့ Edimate လေးပါတိမယ်လူတော့ထင်ပါတယ်ခင်ဗျBruno ပဲဖြစ်ပါတယ်ဗျ Ocean, it's our favorite potion. Come on, baby, let me tell you one time that our days will never end, yeah. No, our days will never end, yeah. No. Come on, baby, let me tell you one time that our fire got a love it till you never break apart. We moving away to the sea, moving away, can't you see? There won't be one more time, so we gonna. ဒီမှာရွာဖြစ်ပါတယ်မှန်ကြလားဗျဒါတော့ SK1 လေးပဲဖြစ်ပါတယ်ဒါတော့ SK2 လေးပါဒါတော့ Edimate လေးပဲဖြစ်ပါတယ်ဗျဒီ hero ကတော့ Blue တို့ပဲခံမှန်းပြီး comment မှာမပေးရမှာဖြစ်ပါတယ်
comment မှတ်ထားတဲ့လူတွေကမှာ subscribe လုပ်ထားတဲ့တယောက်ကိုကျွန်တော်အနေနဲ့ diamond လေးထည့်သွားပေးဖို့ရှိပါတယ်ကေဝေးပါတာကိုဘာဖြစ်လို့နောက်ဆုံးမှပြောရလဲဆိုရင်တော့ဗီဒီယိုအပြီးထိကြည့်ထားတဲ့လူတွေကမှာရစေချင်လို့ပါ subscribe လုပ်ထားဖို့နဲ့ comment မှာ ID နဲ့ sub ID ကိုမငဲ့ပေးဖို့လည်းမမေ့ပါနဲ့ဗျ